တတိယအချိန်မြောက်ကြီးရီလေးပူပေါင်းစီရီလေးခြင်းမှုအစပြုခြင်းမှာပြည်တွင်းမှာပဲထုတ်လုပ်ခဲ့တဲ့ခေယံမျိုးကြောက်တွေကိုအသုံးပြုခဲ့ပြီးသမိုင်းအထွေကြောင့်တွေကြောင့်ခေယံမျိုးကြောက်တွေကိုပြည်တွင်းမှာထုတ်လုပ်နိုင်မှုအစီစဉ်ခဲ့လို့တမတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူးကြီးမင်းအောင်လိုင်းကပြောကြားခဲ့ပါတယ်။ကြီးရီလေးစီရီလေးခြင်းမှုအပီးမီဒီယာတွေနဲ့တွေ့ဆုံရမှာပူပေါင်းစီရီလေးခြင်းမှုရဲ့ပတ်သက်တာတွေကိုမိတ်ဆက်ပြောကြားရင်းအဲ့ဒီလိုထည့်သွင်းပြောကြားခဲ့တာပါ။ ပြည်រဝင်တောင်း잡မှုပြည်ထနာရီနဲ့တရုတ်ဖြူကျူးကျော်မှုဖြစ်စဉ်တွေဖြစ်တဲ့အချိန်ကတမ်းပြီမှာလက်နက်ခေရန်မိကျောက်အတော်အားနေခဲ့ပြီးအဲ့ဒီအချိန်တုန်းကမိတ်ဆွေကဘာနိုင်ငံကြီးမှာလက်နက်ခေရန်ဝယ်ယူဖို့ကြိုးစားခဲ့ပေမယ့်မရခဲ့တာကြောင့်ကို့ပြည်ရင်းမှာလက်နက်ခေရန်မိကျောက်ထုတ်ရမယ်ဆိုတာကိုတဲမရော်ခေါင်းဆောင်တွေဆုံးဖြတ်ခဲ့ကြရတယ်လို့တဲမရော်ကာကွယ်ရေးဦးသိကျော်ပို့ချုံမှုကြီးမေးအောင်လိုင်းကအခုလိုပြောပါတိုင်းတန်နိုင်ငံကဘော်တက်တာဆိုအကောင်းဆုံးဖြစ်အောင်အကူလုပ်တာပဲအတိုင်းပြည်ရဲ့စီပွားရေးတွေအများကြီးစဉ်းစားပါလေဒါကအများကြီးခြိမ်းစာပါဒါကြောင့်လေခုနကပြောပြမှာပါတဲ့ okay ခဲမပြောက်လို့ဆိုကိုလို့ပါထုတ်ပေးရတော့တယ်အဲ့ဒါခဲမပြောက်ကိုယ်ကထုတ်တယ်အသာကြီးကိုယ်ကထုတ်တယ်အပြင်းအထန်ဝင်မလို့ပြဲချောင်းမလဲအများကြီးကိုတော့တတော်တော်လေးပတ်စာအများကြီးကိုတော့တိတိတုံနဲ့ဒီခြေကျင်ကမနေ့ကတုံနဲ့ပြစ်ခတ်တယ်လို့ဒါတကယ်တမ်းတိုက်ပွဲတွေခွဲတော့တုံကြည့်ပါလားအပြင်းအထန်ဝင်ပြီးတော့ပြစ်ကြည့်ပါလားဘယ်ရအောင်ဒါဒီဟာလေးတမိုင်းရအတွေ့ကြုံပဲအဲ့ဒါပြည်ရင်းတောင်းချမှုပြဿနာတွေဟိုကဦးနာတရုပ်ဖြူနဲ့ပတ်တဲ့ပြစ်တင်ပြစ်စီတဲ့အချိန်မှာပြည်ရင်းပေါနောင့်ကြည့်ပြဿနာပြစ်တဲ့အချိန်မှာအတိုင်းပြည်မှာတော်တော်နဲ့ခံကြည့်တယ်တော့အားနေပါအဲ့တော့ အဲ့ချိန်မှာဟိုလာဝေးဆွေနိုင်ငံကြီးအဲဒီကမ္ဘာနိုင်ငံကြီးဒီသူတချို့ live live မရဘူးတမေကအဲ့ဒီအတင်ငန်းစာရခု video မှာခုဟုတ်ကူလက်နဲ့ခြံကြောထောက်မယ်ဆိုပြီးအ아이ဒီအတံပေါ်ခေါင်းဆောင်တွေရောနိုင်ငံခေါင်းဆောင်တွေရောဆုံဖြတ်ပြီးတော့မှာအတံပေါ်မှာတန်လို့ပါ တတိယကြိမ်တက်မတော်ကြီးရီလေးပူပေါင်းစေရီလေးချင်းမှုစင်ဖြူရှင်မှာပါဝင်တဲ့ဆေးသင်းမောအများစုဟာပြည်တွင်းမှာတိဆောက်ထားတဲ့ရေရင်အများစုဖြစ်ပြီးရခင်စေရီလေးချင်းမှုတွေတုန်းကဆိုရင်ကန်းထိုးရေရင်တွေတို့အရက်ဖက်တက်မတော်တွေကိုငားရန်အတုံပြခဲ့ရတယ်လို့တက်မတော်ကာကွယ်ရေးဦးစီးချုပ်ကဆက်လက်ပြောကြားခဲ့ပါတယ် နိုင်ငံလူလည်ရေးရရှိဖို့ရန်အတွဲဗိုလ်ချုပ်အောင်ဆန်းဦးဆောင်တဲ့ရဲဘော်တုံးကျေဟာဂျပန်နိုင်ငံကိုတွားရောက်ပြီးစစ်ပညာသင်ယူကာခိမီတက်မရော်ဖွဲ့ပြီးပြည်သူနဲ့အတူတိုက်ပွဲဝင်ခဲ့တာကြောင့်လူလည်ရေးရရှိခဲ့တာဖြစ်လို့လူလည်ရေးရရှိခြင်းကစားပြီးအခုအချိန်ထိတက်မရော်ဟာနိုင်ငံရဲ့အခြေအနေအရာရာကိုမယင်းရိုင်းအောင်ထိန်းသိမ်းဆောင်ရွက်လျက်ရှိတာကြောင့်စွန့်ရည်ထက်မြက်တဲ့တက်မရော်ဖြစ်အောင်အမြင့်မပြတ်၄င့်ဆောင်ရွက်နေရမှာဖြစ်ကြောင်း၄င့်ရင်းနဲ့ပတ်သက်ပြီးကျမ်းစာကြံခိုင်မှုကျွမ်းကျင်မှုရဲစွမ်းသတ္တိရှိဖို့၄င့်ရမှာဖြစ်ကြောင်းအခုလိုကြီးရည်လေးပူပေါင်း၄င့်မှုတွေမှာကျွမ်းကျင်မှုနဲ့ဟန်ချက်ညီစွာပူပေါင်းဆောင်ရွက်မှုဟာ ဒီကြံကိုတမတော်ကာကွယ်ရေးဦးစီးချုပ်ကကန်တက်စစ်တီအင်အားတထောင်ကျော်ကိုမင်းငုံပျောကြာရမှာထဲအတွင်းပျောကြာခဲ့ပါတယ်။တရက်အချိန်စီရေးလေ့ချင်းမှုကိုအချိန်နှစ်လနှိပါဆောင်ရွက်ခဲ့တာဖြစ်ပြီး February လ3ရက်နေ့မှာကန်တက်လေ့ချင်းမှု မြကူးစစ်စင်ရေးခြေလျင်စစ်စင်ရေးအမြောက်တပ်ဖွဲ့၄ခြေလျင်စစ်စင်ရေးအထူးတပ်ဖွဲ့၄ခြေလျင်ရစားတဲ့ကြီးရလေးခြေကျင်ကံအစုံဆောင်ရွက်ခဲ့ပြီးအစုံတက်ခဲ့တာဖြစ်ပါတယ်။အစုံပါခြေကျင်မှုအတွင်းတပ်မကြီးတိုက်စစ်ခြေကျင်ကံတပ်မတိုက်စစ်ခြေကျင်ကံတပ်ရင်းတိုက်စစ်ခြေကျင်ကံမြကူးစစ်စင်ရေးခြေကျင်ကံကန်းတက်စစ်စင်ရေးခြေကျင်ကံစားတဲ့တပ်မတော်ရေးခြေကျင်ကံ9မြို့နဲ့တပ်မတော်လေးရေးခြေလျင်စစ်စင်ရေးခြေကျင်ကံအပါဝင်ခြေကျင်ကံပေါင်း9မြို့ကိုဆောင်ရွက်ခဲ့တာဖြစ်တယ်လို့သိရပါတယ်။ AR တိုင်းပိုင်ခရိုင်အတွင်းကရွှေတောင်ရံမြို့ဝင်းကျင်နဲ့ချောင်းသာမြို့နယ်ခွဲအတွင်းကရွှေပြာရွာကြောက်ချောင်းကြီးကျိုဝိုင်းအတွင်းမှာလေးချင်ငယ်နှစ်မြေတိစောက်ထားတာဖြစ်ပြီးတမကူကူတမလေးလေးအပဝင်လေယုံတက်ဖွဲ့တွေဖြစ်ကြတဲ့အမြောက်တပ်အင်ဂျင်နီယာတပ်လေးချောင်းရံကာဝေးရေးတပ်ရေးတဲ့လေးတပ်တို့မှာတက်ဖွဲ့အစုံလင်းပောင်းဝင်ခဲ့ပါတယ်။ အစူပါဆီရိုလေ့ကျင့်ခန်းကိုတက်မရော်ကာကွယ်ရေးဥစည်းချုပ်ဘို့ချုပ်ကြီးမင်းအောင်လှိုင်အပါအဝင်ကာကွယ်ရေးဥစည်းချုပ်ကြီးဘို့ချုပ်ကြီးတင်အောင်စံကာကွယ်ရေးဥစည်းချုပ်လေးဘို့ချုပ်ကြီးမမောင်ကျော်ကာကွယ်ရေးဥစည်းချုပ်ယုံမားတက်မရော်အရာရှိကြီးတွေနဲ့အနောက်တောင်တိုင်းစစ်ဌာနချုပ်တိုင်းမှူးတက်မရော်ကြီးရဲလေးလက်ရုံးတပ်ဖွဲ့များမှတက်မရော်ဒါရိုက်တက်ရောက်ခဲ့ပါတယ်